ပြေတော့အာယုတေစွာမေကိုမေရှာထွန်းပြုပါခင်ဗျာကပိတာနဲ့ဆက်လို့ဝိဇဂန်နဲ့ဘုဒ္ဓကံကိုရှင်းပြပေးပါအရှင်ဖေဟာမိတ်ကြားပေးတော်မူပါခင်ဗျာဟုတ်ပြီဒါလည်းသိထားတယ်ဘုဒ္ဓကံဘီဇကံเนาะဒီကပိယကရောကြီးနဲ့ဆက်ပြီးတော့ဦးဇင်းပြောပြမယ်ဦးဇင်းတို့ဘီဇကံဆိုတာကဘယ်လိုလဲဆိုတော့ဦးဇင်းတို့ဒီအမြင့်ရောအညွန့်ရောပေါ့နော်ဒီနှစ်ခုလုံးမထွက်သေးတဲ့ဒီအပင်ပြန်လဲပေါက်နိုင်တဲ့ဒီမျိုးစေ့တွေအားလုံးကိုဒါဘီဇကံလို့ခေါ်တယ်ပေါ့နော်ဘီဇကံဥပမာဦးဇင်းပြောမယ်ပေါ့ဒီမြေပဲစေးတစ်စီးကိုစိုက်လိုက်တယ်ဟိုအမြင့်ထွက်တယ်အပင်ကအပေါ်ကအညွန့်မထွက်သေးဘူးဆိုရင်အဲ့ဒါဘီဇကံလည်းပဲပါသေးတယ်မြေပဲပင်ဖြစ်နေပြီပေါ့ဒီကောင်မလို့မြေပဲပင်ဖြစ်နေပြီမြေပဲပင်မြင်ဘူးလားမသိမြင်ဘူးပါလေခင်ဗျာဦးစင်းကမြင်ဘူးတယ်ဦးစင်းတို့အဖေကမြင်တယ်လေအများကြီးစိုက်တယ်ကျွန်းတန်းမှာဘဲတွေအများကြီးစိုက်နော်ဟုတ်ပြီအဲ့လိုအပင်မျိုးကြတော့ဘုဒ္ဓကံနဲ့ပါသွားနော်ဟိုဆိုတာကတော့အမြင့်ကောအညွန့်တွေရောထွက်ပြီးဆိုရင်ဘုဒ္ဓကံဖြစ်သွားတယ်အမြင့်ထွက်တယ်အညွန့်မထွက်သေးဘူးအညွန့်ထွက်တယ်အမြင့်မထွက်သေးဘူးဆိုရင်အဲ့ဒါကိုဘီဇကံလို့ခေါ်အခုပဲစီတွေအားလုံးကဘီဇကံပဲဒီကောင်မကြီးပဲစီတွေစပါးစီတွေဒါတွေအားလုံးကဘီဇကံတွေတဲ့ဟုတ်ပြီနော်အဲ့ဒီဘီဇကံအဲ့ဒီစကန်လေးဦးဇင်းတို့ဖြတ်စည်းရင်ဒါအားလုံးဒုက္ခအဘတဲ့ဒုက္ခအဘတဲ့နေမြေပဲကိုဦးဇင်းတို့ဒီတိုင်းဝါစားလိုက်မယ်အစိမ်းကြီးကိုလေစားလို့မရဘူးဒုက္ခအဘတဲ့နေမြေပဲကိုစားလို့မရအစိမ်းစားလို့မရဘူးချက်ပြီးမှစားလို့ရနော်ကပ္ပိယကရောကြီးလို့ရင်တော့စားလို့ရပါတော့ကပ္ပိယကရောကြီးမလုပ်ဘဲနဲ့မြေပဲကိုအစိမ်းစားရင်ဒါဒီစကန်ဖြစ်နေလို့ဒါဦးဇင်းမှာအဘတဲ့ဟုတ်ပြီနော်အောက်ထစ်ဆုံးဦးဇင်းတို့ပြောမယ်ရေအိုးတွေပါဦးဇင်းတို့တောက်ရေအိုးတွေရှိတယ်မဟုတ်လားတချို့တွေမှာအဲ့ဒီအိုးရဲ့အပြင်မှာစိတ်လေးတွေရင်းကြီးလေးတွေတက်လာအဲ့ဒါကိုတော့ဦးဇင်းတို့ရေစေးလို့မရအောင်အဲ့ဒီစိမ်းရောင်လေးတန်းနေဆိုအဲ့ဒါကိုပုတ်စေးတယ်လေဦးဇင်းတို့ဒါပြည့်ရတိုင်းနဲ့လုပ်ရပါတော့အဲ့လိုဆိုရင်ဒုက္ခအဘတဲ့ဒီစကံကိုဖျက်စီရရနော်အဲ့ဒါပေါ့ဒီစကံနဲ့ပတ်သက်ပြီးဘုရားကြီးပြောပြမယ်ခမကြီးဒီစကံ၅မျိုးရှိတယ်ခမကြီးဘယ်နှမျိုးရှိလဲ၅မျိုးပါဖေ။မှန်လားနော်နံပါတ်1ကဦးဇင်းတို့ဒီမူလဘီစကံလို့ခေါ်တယ်ပေါ့နနွင်းတို့ဂျင်းတို့ဒါဒီစတဲ့ဒီအမြင့်မျိုးစေ့တွေနော်ပိတ်လည်းပါတော့ပိတ်တို့အာလူတို့ကဘယ်လိုတော့မသိနော်ဒါမူလဗီဇာတွေပေါ့နော်နနွင်းဂျင်းနော်စရှိတဲ့ဒီအမြင့်မျိုးစေ့လို့ခေါ်အဲ့ဒါမျိုးလည်းဦးဇင်းတို့ဖြတ်စီဒုက္ခတဲ့နောက်တော့ဦးဇင်းတို့ပတောက်တို့တပန်းတို့အစရှိတဲ့ပင်စီမျိုးစေ့ပတောက်ပင်ကိုပင်စီအားဆိုင်လို့ရနော်အဲ့ဒါမျိုးပေါ့အဖမ်းတို့အစကြည့်တဲ့ဒီပင်စီမျိုးစီဒါကိုလည်းဦးတို့ဘရော့ပင်ခုတ်လိုက်တယ်ပုံလာတယ်နော်ဘရော့ကိုင်းနေခုတ်လာဒါကိုဦးတို့ကဟိုတွားပြီးတော့အထင်းပိုင်းတယ်တော့ပိုင်းလို့မရဘူးပိုင်းချင်ဦးတို့ဘယ်လိုလုပ်ရလဲကပ္ပိယံကရောကြီးအဲ့လိုလုပ်ရလုပ်ပြီးကပ္ပိယံဘန်းတွေကိုကိုရင်တပါးပြစ်တဲ့ခါတော့လုပ်ပြီးပါဦးစင်တို့ကထင်းခုတ်လို့ရတယ်အဲ့ဒါလေးတွေကိုတတိထားရရန်ပွားနော်ဒီခြံတိုင်းပင်နေတဲ့တချို့ပြန်ပေါက်တယ်အဲ့ဒါလေးတွေဒီတိုင်းပုံလိုက်ဦးတို့လုပ်လို့မရအောင်ဟိုဒီတိုင်းဦးတို့သွားလုပ်လို့မရအောင်ကိုရင်တွေကိုပဲကတ်တိခိုင်းရနော်ကဲထားလိုက်ပါအဲ့လိုမျိုးပင်စီမျိုးသေးရှိတယ်နောက်တော့ဝါတို့ကြံတို့ကျူတို့ပေါ့နော်အစရှိတဲ့ဦးတို့အစ်စ်မျိုးသေးဒါကြတော့အစ်စ်ကနေကြံကိုခုတ်ပြီးတော့အစ်စ်ကနေစိုက်တယ်ဝါကိုလည်းတတောင်တော့ခုတ်ပြီးတော့တဆောင်းစိုက်ရတယ်ဝါပင်စိုက်အစ်စ်ကနေထွက်ဒါကြောင့်ဝါတွေကိုခုတ်ထားပြီးပုံလိုက်ဦးတို့သွားပြီးတော့ငါတို့ဟိုခင်းလို့ပဲဖြစ်ဖြစ်တခုခုခုတ်ပိုင်းလို့မရဘူးဆိုတော့ကပ်ပြန်တော့လို့မှခုတ်လို့ရတယ်အစ်စ်မျိုးသေးဖြစ်တော့ပြန်ပေါက်နိုင်တယ်ဒီဝါအဲ့ဒါမျိုးပဲတတိယနောက်နံပါတ်၄ကတော့ဦးဇင်းတို့ကစုံတို့ဇီယာတို့အစရှိတဲ့ဒီအညွတ်မျိုးစေ့ပေါ့ဒါကစုံတို့ဒါမျိုးကြတော့နော်အညွတ်မျိုးစေ့တွေဒါကြောင့်ကစုံရတဲ့တော့မှစွန်းလောင်းလို့ရှိရင်ဒါပြန်ပေါက်နိုင်တယ်ဒါကြောင့်ဦးဇင်းတို့စားလို့မရစားခြင်းကပြန်တော့လို့စားရဒါကြောင့်အဲ့ဒါအစစ်မျိုးစေ့နံပါတ်၅တော့ဦးဇင်းတို့ပဲတို့နှပြောခဲ့တယ်ပဲမျိုးတို့စပါးမျိုးတို့ပြောင်းမျိုးတို့ပေါ့နော်ဒါတွေကြတော့အစစ်မျိုးစေ့တို့ပေါ့နော်အစစ်နော်အဲစစ်အဲ့ဒီကနေဦးဇင်းတို့ဒါအပင်ပြန်ပေါက်နိုင်ဟုတ်ပြီလားအဲ့ဒါတော့ဒါဦးဇင်းတို့ဘီဇကံနဲ့ပတ်သက်ပြီးဦးဇင်းပြောလိုက်တယ်ဒါအမြင့်နဲ့အညွတ်နှစ်ပါးဆိုမထွက်သေးရင်လည်းဘီဇကံနဲ့တစ်ခုထွက်ရင်လည်းဘီဇကံနဲ့အစုံမထွက်သေးဘူးဆိုတော့ဒါဆိုဘုဒ္ဓကံဆိုတာဘယ်လိုလဲဆိုရင်အမြင့်တွေရောအညွတ်တွေရောအားလုံးစုံသွားပြီဆိုရင်ဒါကြီးပွားတဲ့ဖြစ်တဲ့ဟာတွေဘုဒ္ဓကံလို့ခေါ်တယ်အားလုံးပဲပင်တွေမြတ်ပင်တွေရွယ်မြတ်သစ်ပင်အားလုံးကိုဘုဒ္ဓကံလို့ခေါ်တယ်အဲ့ဒီဘုဒ္ဓကံတွေကိုဦးဇင်းတို့ဖြတ်စည်းတယ်ကိုယ်တိုင်ညှက်နှုတ်တာမျိုးတွေလုပ်ရင်အဲ့ဒီရဟန်းမှာပါစိတ်အာဘတ်တင်တယ်မရဘူးဘာမှလုပ်လို့မရဘူးဦးဇင်းတို့ဟုတ်လားအခုနာရဘီဇကံတွေကိုကြတော့ဦးဇင်းတို့အာဘတ်တင်တယ်ဒီလိုဆိုဦးဇင်းတို့ဘယ်လိုလုပ်မှတန်းရှင်းလုပ်ရှင်းနေဆိုရင်တော့ဒီမြတ်ပင်တွေကပ်ပြီးချင်းကိုရင်လေးရှိရင်တပြည့်လေးတို့လာကပ်ပြီးဇန်တီဇန်အဲ့လိုဦးဇင်းတို့ပြောပြီးခံရပါ
အာတတိယကမျက်ရည်တုတ်လိုက်မျက်ရည်ပေါက်လိုက်ခုတ်လိုက်အဲ့လိုပြောရင်တော့မအပ်ဘူးအဲ့လိုခိုင်းပါစိတ်ပါပဲတင့်သွားတယ်ဦးစင်းကဲဦးစင်းကတော့နားလဲလား နားလည်ပါတယ်ဗျာ ပြန်ဆွေးနွေးလို့ရတယ်မရှိရင်နော်